အားလုံးပဲမင်္ဂလာပါခင်ဗျာရေလျောင်းရေကျူးချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်ယခုလက်ရှိအချိန်မှာဆိုရင်မြန်မာနိုင်ငံကနေဖေဖော်ဝါရီအကောက်ဖွင့်လို့ရတဲ့မိတ်ဆွေတွေအတွက်မြန်မာနိုင်ငံကနေပြီးတော့ဖေဖော်ဝါရီလွယ်တကူဖွင့်လို့ရမယ့်နီလန်လေးကိုအစာဆုံးပြသပေးသွားမှာဖြစ်ပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံး
ดีมวยได้ยักกูแท้มาป่ะจนว่าสักคนเนี่ยผิดแต่160เนี่ยโหลเท่าไหร่มั้ยอนาคตมาတော့อลွယ်တကူပဲကျွန်တော်ခုနှစ်ပေါ့เนาะခုနှစ်แท้มาป่ะတကူကို9ပေါ့เนาะလူကြီးမင်းတို့ကတော့လူကြီးမင်းတို့ရဲ့မွေးတဲ့ရက်စွဲတွေကိုထည့်လိုက်ပါဒီနေရာမှာလူကြီးမင်းတို့ကကိုယ့်ရဲ့ရက်စွဲပေါ့เนาะမွေးနေကိုအမှန်တကယ်မထည့်ခြင်းဆိုရင်လည်းကြိုက်တာထည့်လို့ရပါတယ်ဒါပေမဲ့ကိုကမွေးနေအမှန်တကယ်ထည့်လိုက
ဒီနေ့ကျွန်တော်တို့ကတော့ဒီနေ့မှာပတ်စွပ်ဆိုတဲ့နေရာလေးကိုကြောက်လာပါပြီဒီပတ်စွပ်ဆိုတဲ့နေရာမှာလူတွေကိုပဲအောက်မှာရှိတယ်နှိပ်ဆိုတဲ့အပြာကိုစာတန်းလေးကိုနှိပ်ပြီးတစ်ချက်ရှေ့ဆက်သွားလိုက်ပါနှိပ်ကိုနှိပ်ပြီးတော့ကျွန်တော်ဒီနေ့မှာယောက်ျားလေးမိန်းကလေးရွေးပေါ့နော်ကိုကယောက်ျားလေးဆိုရင်တော့မေးကိုနှိပ်ပါမိန်းကလေးဆိုရင်တော့ဖီးမေးကိုနှိပ်ပါကျွန်တော်ကမေးကိုန
ူကြီးမင်းရဲ့ Facebook account password ကိုပေးရမှာဖြစ်ပါတယ်ကြိုက်တဲ့ password ပေးလို့ရပါတယ်ဒီ password ကလေးကိုလည်းမှတ်ပေးထားဖို့အတွက်လိုအပ်တယ်ပေါ့နော်ရန်ကုန်2021လို့ပဲကျွန်တော်အလွယ်တကူပေးလိုက်မယ်ပြီးရင်တော့ကျွန်တော်အောက်ကနှိပ်ဆိုတဲ့အပြောင်းအစားတန်းလေးကိုအလွယ်တကူနှိပ်ပြီးတော့ရှေ့ကိုဆက်သွားလို့ရပါပြီခင်ဗျာပြီးရင်တော့ finish sign up ဆိုပြီးနောက်ဆုံးအစ်စ်ကိုရောက်သွားပြီပေါ့နော်ဒီအစ်စ်ကိုရောက်သွားပြီဆိုရင်တော့အလွယ်တကူပဲကျွန်တော်ဒီ sign up ဆိုတဲ့အပြောင်းအစားတန်းလေးကိုနှိပ်ပြီးရှေ့ကိုဆက်သွားလို့ရပါပြီခင်ဗျာဒီ sign up ဆိုတဲ့စာတန်းလေးကိုတစ်ချက်နှိပ်ပေးလိုက်ပါလူမျိုးလေးပေါ်လာပြီဆိုရင်တော့ဒါကျွန်တော်တို့ရဲလင်းအောင်ဆိုတဲ့ name လေးနဲ့ Facebook ကောက်ဖွင့်တာအောင်မြင်သွားပြီပဲဖြစ်ပါတယ်လွယ်တကူပဲဒီအောက်က okay ဆိုတဲ့စာတန်းလေးကိုနှိပ်ပြီးရှေ့ကိုဆက်သွားလို့ရပါတယ်ခင်ဗျာဒီအောက်ကအပြာရောင်လေးနဲ့ပေါ်နေတဲ့ဒီ okay ဆိုတဲ့ကောင်လေးပေါ့နော်ကျွန်တော်ကတော့ဒီမှာဟို꽌နေရဲ့အတွက်ပြပေးလို့မရပါဘူးဒီ okay ဆိုတဲ့စာတန်းလေးပေါ့နော်ဒီကောင်လေးပါအဲ့ကောင်လေးနှိပ်ပြီးရှေ့ဆက်သွားလိုက်ပါပြီးရင်တော့ဒီနေရာမှာကုတ်ကနန်း၅လုံးပေါ့မှာအဲ့၅လုံးကတော့ဒီ Gmail ကနှံ့ပို့တယ်ပေါ့နော်ဒီမှာ5 6 9 3ဆိုပြီးတော့ဒီမှာပါလူကြီးမင်းလည်းမြင်မယ်ထင်ပါတယ်နော်အပေါ်မှာ notify လေးဝင်နေတာပေါ့ကျွန်တော်တို့ခုနက Facebook ကောက်ဖွင့်တော့ထည့်လိုက်တယ်ရေးလင်းအောင်တော့မြန်မာ2021ရဲ့ gmail.com ဆိုတဲ့ကိုကုတ်နံပါတ်လေးပို့ပါတယ်လူကြီးမင်းတို့လည်းလူကြီးမင်းတို့ရဲ့ gmail နဲ့ဖွင့်တာဆိုရင် gmail နံပါတ်တဲ့ကိုကုတ်နံပါတ်ကလေးပို့มาပဲဖြစ်ပါတယ်ခင်ဗျာအဲ့ကုတ်နံပါတ်ကလေးထည့်ပြလိုက်ပါအကယ်၍မထည့်ရသေးခင်သူကရှေ့ကိုဆက်သွားရဲဆိုရင်လည်းအကြောင်းမရှိပါဘူးနောက်မှထည့်လို့ရတယ်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီနေရာမှာကိုရဲ့ Facebook account မှာထည့်မယ်ပုံလေးရွေးပြရမှာပါကိုကပုံတစ်ခါလေးထည့်မယ်ဆိုရင်တော့ဒီနေရာမှာဒီ flow a picture ဆိုတဲ့ကောင်စာကျွန်တော်အနီဝိုင်းပြထားတဲ့စာလေးပေါ့နော်အဲ့စာလေးကိုနှိပ်ပြီးတော့ကိုယ့်ရဲ့ class 3ထဲမှာရှိတဲ့ဖုန်းနံပါတ်ရှိတဲ့ပုံကိုရွေးပြီးတော့ profile ပုံပေးထားခဲ့လို့ရပါတယ်ကိုကနောက်မှပေးလေရတယ်ပေါ့နော်ပုံတွေပါရနောက်မှထည့်လေရပါတယ်တခါတည်းမထည့်ချင်ဆိုရင်တော့ဒီအောက်က socket ဆိုတဲ့ကောင်လေးကိုနှိပ်ပြီးရှေ့ဆက်သွားလို့ရပါတယ်ကျွန်တော်က socket ကိုပဲနှိပ်လိုက်ပါမယ်ခင်ဗျာဒီလိုမျိုးလေးပေါ်လာပြီဆိုရင်တော့ကျွန်တော်ထွေထူးထူးမဟုတ်တော့ဘူးပေါ့နော်အပေါ်ဆုံးမှရှိတဲ့ဒီ socket ဆိုတဲ့ကောင်လေးကိုပဲနှိပ်ပြီးတော့ရှေ့ကိုဆက်သွားလို့ရပါပြီဒီအပေါ်ဆုံးတောင်လေးမှာကျွန်တော်အနီလေးဝိုင်းပြပေးထားပါတယ်ပြီးတော့ဒါဆိုရင်တော့ကျွန်တော်နောက်ဆုံးအဆင့် Facebook account တခုကိုအောင်မြင်စွာဖွင့်လို့ပြီးသွားပြီပဲဖြစ်ပါတယ်ခင်ဗျာဒါကျွန်တော်လက်တွေ့ပြပေးတာပေါ့နော် Facebook account ပြီးရင်ကိုကဒီနေရာမှာဒီ Facebook account ကိုဒီ Facebook Live ဆိုတဲ့ဒီအပြင် software ကြီးနဲ့မသုံးချင်ဘူးဆိုရင်ကျွန်တော်သုံးနေကြဒီအပြာရောင် Facebook software ထဲမှာကိုနောက်တော့ဖွင့်လိုက်တဲ့ email number နဲ့ Facebook account ဖွင့်တော့ထည့်ခဲ့တဲ့ password number ကိုထည့်ပြီးတော့ကျွန်တော်တို့ဒီ Facebook ကျွန်တော်သုံးနေကြပေါ့နော်ဒီ Facebook အပြာရောင် software ထဲမှာသွားရောက်ပြီးအသုံးပြုနိုင်ပြီပဲဖြစ်ပါတယ်ခင်ဗျာ Messenger account လည်းဒီနေ့တိုင်းပဲအလွယ်တကူမစင်ညာလေးကိုနှိပ်ပြီးတော့ login ဝင်ပြီးသုံးလို့ရပြီပဲဖြစ်ပါတယ်ခင်ဗျာဝင်ရောက်ကြည့်ရှုပြီးရဲ့မိတ်ဆွေတူးချင်းတို့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ Facebook ကောက်ဖွင့်တာအဆင်မပြေဘူးဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးရဲ့အောက်က comment မှာဝင်ရောက်မေးမြန်းနိုင်ပါတယ်ခင်ဗျာကျွန်တော်တူးချင်းတို့ပြန်လည်ဖြေကြားပေးပါမယ်အားလုံးပဲအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ